မမီတီကျော်ကိုရေးတကြီးပြောစရာရှိပါတယ်။ကိုကုတာပေးတဲ့လူနာအတွက်အဲ့လောက်ထိလိုက်လုပ်ပေးစရာမလိုဘူးထင်တယ်မမီတီကျော်။တွေ့ရတော့ဝမ်းသာပါတယ်ဗျာ။ကျွန်တော်ကကိုမင်းခန့်ရဲ့ biography ကိုမဖြစ်မနေဖတ်နေရတာဆိုတော့ဒီနာမည်ကိုရင်းနှီးနေတာဗျာ။ကိုမင်းခန့်က intro ဝင်ပေးတဲ့သဘောမျိုးပေါ့။ကျွန်တော်သဘောကျနေတယ်ဆိုတာအဲ့ဒီသဘောမျိုးပြောတာမဟုတ်ပါဘူး။ကျွန်တော်ကကိုချစ်တဲ့သူကိုပဝင်းကြီးကတမျိုးနေမှာဆိုလို့လိုက်ပြောနေရတာပါ။အခုချိန်မှာမမလာတဲ့အားပေးကူညီဖို့လိုအပ်နေတဲ့အချိန်လေးကိုမင်းခန့်အတွက်ကူညီဖို့အခွင့်အရေးရရှိရလာမှာပေါ့စိတ်ပိုင်းဆိုင်ရာယောဂါဆိုတာသူ့ရဲ့ရုပ်ပိုင်းဆိုင်ရာကိုကြည့်ပြီးတော့ဆုံးဖြတ်ရတာဗျာကျွန်တော်ပြောတာမဟုတ်ခင်စိတ်မရှိပါနဲ့နော်မမလာရဲ့အမျိုးသားကိုစီသူများလားမမီသူကြောင့်မကိုမင်းခန့်ရှိနေပြီလားလွတ်လပ်တဲ့သူချင်းဒီလောက်အနေနေခဲ့မှာတော့တန်ရုံးစင်တွေကုန်မှာပေါ့ဗျာအမှုရာကတော့ခမားထင်တယ်လို့ဖြစ်နိုင်တယ်ဗျာကျွန်တော်ပြောတော့ပြောခင်တာပဲသူ့ရဲ့တုတ်ပြန်မှာတော့စောင့်တော့စောင့်ကြည့်ရအောင်